လာမယ့်ဇူလိုင်လပထမပတ်မှာပြန်လည်ကျင်းပသွားတော့မယ်2024-2025 MNL ပြိုင်ပွဲတွေအကြောင်းကိုတင်ဆက်ပေးကြပါမယ်။အခုနဲ့ဘောလုံးရာသီအတွက်ပြန်လည်ကျင်းပသွားတော့မယ်2024-2025 မြန်မာ National League အမှတ်ပေးဘောလုံးပြိုင်ပွဲကိုတော့လာမယ့်ဇူလိုင်လ6ရက်နေ့ကနေစတင်ပြီးကျင်းပသွားတော့မှာဖြစ်တယ်လို့မြန်မာ National League ရဲ့ထုတ်ပြန်ချက်တွေအရသိရှိရပါတယ်။2009ကနေစတင်ပြီးမြန်မာနိုင်ငံဘောလုံးခွဲချုပ်ရေးအစီအစဉ်နဲ့ကျင်းပလာခဲ့တဲ့မြန်မာ National League အမှတ်ပေးဘောလုံးပြိုင်ပွဲတွေဟာအခုနဲ့ဘောလုံးရာသီမှာတော့ကမ္ဘာဘောလုံးခွဲချုပ် FIFA ကနေတက်မှတ်ထုတ်ပြန်ထားတဲ့ဘောလုံးပြက်ကလေးအတိုင်းနိုင်ငံတကာလီးပြိုင်ပွဲတွေအတိုင်းကျင်းပသွားမှာဖြစ်တယ်လို့သိရှိရပါတယ်။အခုနှစ်တက်ကျင်းပသွားမယ့် 2024-2025 MNL လီးပြိုင်ပွဲကိုတော့မြန်မာလီးဒုတိယတန်းကနေတန်တက်ခွင့်ရရှိထားတဲ့သစ္စာအာမန်အသင်းနဲ့တကုံး Pro အသင်းတို့အပြင်မြန်မာ National League အသင်းဆက်အသင်းကဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပြီးတော့2024ဇွန်လ6ရက်နေ့ကနေ2025 February 18ရက်နေ့ထိရှိလာကြအောင်ကျင်းပသွားမှာဖြစ်တယ်လို့သိရှိရပါတယ်2019ခုနှစ်ဘောလုံးရာသီကနေစတင်ပြီးအိမ်ဝင်းအဝေးကွင်းစနစ်ကိုကျင်းပနိုင်ခြင်းမရှိတော့တဲ့ MNL ပြိုင်ပွဲတွေဟာအခုနှစ်ဘောလုံးရာသီမှာတော့ Sheffield United တင်းရဲ့အိမ်ဝင်းဖြစ်တဲ့တောင်ကြီးကွင်းနဲ့ AR United တင်းရဲ့အိမ်ဝင်းဖြစ်တဲ့ပသိမ်ကွင်းတို့မှာပြန်လည်ကျင်းပခွင့်ကိုခွင့်ပြုပေးခဲ့တဲ့အတွက်ပြီးခဲ့တဲ့မြန်မာလီရာသီပြိုင်ပွဲတွေထက်တော့ပုံမပြန်ဆိုင်မှုပြင်းထန်လာနိုင်ခြင်းရှိပါတယ်ဒါပေမဲ့အခုနှစ်ရာသီမှာတော့အိမ်ဝင်းအုံပြုတ်ခွင့်ကိုပြန်လည်ရရှိထားတဲ့မြန်မာလီချန်ပီယံ Sheffield United အသင်းအနေနဲ့အိမ်ဝင်းအားသချက်ကိုအဓိကအသုံးချသွားနိုင်တာကြောင့်တခြားပြိုင်ပွဲဝင်အသင်းအနေနဲ့ခက်ခဲလာနိုင်တယ်လို့ပြည်တွင်းအကစားရှင်တဦးကမှတ်ချက်ပေးပါတယ် Sheffield United အသင်းကသူတို့အိမ်ဝင်းမှာကစားခွင့်မရှိတဲ့အနေအထားမှာတော့သူ့ကိုအနိုင်ကစားနိုင်တဲ့အသင်းဆိုတာကမရှိသေးဘူးအခုရသည်မှာသူကအိမ်ဝင်းအုံပြုတ်ခွင့်ရရှိသွားတော့မှဆိုတော့တောင်ကြီးပွဲစဉ်တွေမှာကတခြားပြိုင်ပွဲအသင်းတွေအတွက်ပုံမခက်ခဲလာစေနိုင်မယ်လို့မှတ်ချက်ပေးပါတယ်2024-2025 MNL ပြိုင်ပွဲရဲ့ပွဲစဉ်တစ်ခုတော့လာမယ့်ဇူလိုင်လ6ရက်နေ့ကနေ10ရက်နေ့ထိကျင်းပသွားမှာဖြစ်ပြီးတော့ရန်ကုန် United အသင်းနဲ့ရခိုင် United အသင်း ISP အသင်းနဲ့မဟာ United အသင်း AR United အသင်းနဲ့ရတနာပုံအသင်းဒဂုံ Star အသင်းနဲ့သစ္စာအာမန်အသင်း Hendari United အသင်းနဲ့ဒဂုံ Pro အသင်း Shan United အသင်းနဲ့မြားရီအသင်းတွေကအရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်အခုတင်ဆက်ပေးခဲ့တာကတော့ဇူလိုင်လပထမပတ်မှာပြန်လည်ကျင်းပသွားတော့မယ်2024-2025 မြန်မာလီးပြိုင်ပွဲတွေရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ချစ်ရှုအားပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်။